ဂျာတိဥရအကူပြောင်းတွေမှာအေးအေးမိနဲ့တုတ်ကွေးအဖြစ်များကြပါတယ်ဒါပေမဲ့ထက်ကနေဆိုဆေးကန်းပြေးဖို့မလွယ်တဲ့အနေအထားတွေဆေးကန်းမတော်ကျင်တဲ့သူတွေအတွက်ကန်ကောင်းတဲ့အချက်ကတော့အေးမိဗိုင်းရပ်စ်ဟာသူ့အချိန်အတိုင်းအတာတစ်ခုအတွင်းမှာပြန်လဲပြောက်ကင်းနိုင်တယ်ဆိုတာပါမြင်မြန်သက်သာဖို့ကတော့ဒီအတော်အတွင်းကိုကန်အားနဲ့ဘလတ်ခုကန်နိုင်လဲဆိုတာအပေါ်မူတည်နေပါတယ်နေပြန်ကောင်
န်နေတဲ့ကာလအတွင်းမှာနေမကောင်းလို့ဆိုပြီးကွေးနေရုံနဲ့ယောဂလက္ခဏာတွေကိုကြော်လွှားနိုင်မှာမဟုတ်ပါဘူး။ယောဂပိုးတွေကိုခုခံပေးမဲ့ခန္ဓာကိုယ်ကိုစောင့်ရှောက်အားဖြည့်ပေးဖို့လည်းလိုပါတယ်။ဒါကြောင့်ကိုယ်ခံအားနဲ့ခုခံမယ်ဆိုရင်တော့ဒီအချက်တွေကိုလိုက်နာပေးဖို့လိုပါမယ်။နေမကောင်းဖြစ်နေတဲ့အချိန်မှာဆိုယောဂပိုးဗိုင်းရပ်စ်တွေကိုခုခံဖို့ခန္ဓာကိုယ်ကပင်ပန်းနေမှာဖြစ်တဲ့အတွက်ပုံမှန်ထက်ပိုပြီးအားကုန်ပါတယ်။ဒါကြောင့်ဘာကြောင့်ပဲနေမကောင်းဖြစ်ဖြစ်အနားယူဖို့တတ်နိုင်သလားဦးစားပေးပါ။ကျောင်းတွေအလုပ်တွေကိုဖြစ်နိုင်ရင်ခွင့်ယူလိုက်တာကကို့အတွက်အနားယူဖြစ်တဲ့အပြင်လူအများကြီးမှကူးဆက်ပြန်ပွားမှုကိုကာကွယ်ပေးတာဖြစ်ပါလိမ့်မယ်။ကိုယ့်ရဲ့တနစ်တာအလုပ်တွေကိုပမာဏလျှော့လုပ်ပြီးခန္ဓာကိုယ်ကိုနားချိန်ပေးပါ။နားနေတယ်ဆိုလဲ TV ရှိမှပဲညင်မနေစေပါနဲ့။အေးတက်တာကကိုယ်ကအဆနစ်ကိုအားနေစေတဲ့အတွက်ဗိုင်းရပ်စ်တွေကိုတိုက်ထုတ်ဖို့ခတ်သွားစေပါရစေ။အိပ်ရဆော့ဆော့ဝင်ပါ။နေဘက်တွေမှာလည်းတရေအိပ်ပေးပါ။ခစားနေရတဲ့ယောဂလက္ခဏာတွေကညဘက်ဆိုပိုဆိုးနေလို့အိပ်မရဘူးဆိုရင်တော့ခေါင်းအုံးနဲ့နဲ့မြင့်ထားလိုက်ရင်နှာစေးနှာပိတ်နဲ့ချောင်းဆိုးရင်ကျက်တာတွေတက်တာပြီးအသက်ရှူရဖို့ကောင်းပါလိမ့်မယ်။ရေဓမ္မမဟုတ်အရင်များများတောက်မှချွဲတလိတ်တွေကျဲပြီးနှာပိတ်ချွဲကျက်တက်တာပါလိမ့်မယ်။ရေတဲ့ဖြည်တင်းခြင်းကခေါင်းကပ်ခြင်းနဲ့မောပန်းနှံနယ်ခြင်းမဖြစ်အောင်လည်းကာကွယ်နိုင်ပါတယ်။နေမကောင်းရင်ရေဓမ္မမဟုတ်ရေကျက်အေးဓာတ်စားရည်စွပြုတ်ရည်တို့ကိုမကြမကြတောက်ပေးပါ။လေချောင်းနာတက်တာစီဖို့ကတော့စားရည်ငုံပြီးပလုတ်ချင်းလို့ရပါတယ်။ဂရင်းတန်စည်းရည်အသုံးပြုပေးလို့လည်းရပါတယ်။ဂရင်းတန်စည်းရည်ကိုခွက်ထဲထည့်ပြီးငုံခေါင်းကိုမော့ပြီးစက္ကန့်30လောက်ပလုတ်ချင်းပြီးမှထွေးထုတ်လိုက်ပါ။ဒါမှမဟုတ်စည်းရည်တစ်စရည်နှစ်စထည့်ပြီးပလုတ်ချင်းလို့ရပါတယ်။ရည်နှစ်ချက်ပူပူလေးတောက်တာကလည်းလေချောင်းနဲ့နေရခတ်တာကိုတက်တာစီပြီးတော့အေးအေးမိဝေဒနာကိုလျော့ပါစေပါရယ်ဥပမာစပယ်လဖြစ်ရည်ချမ်းလမွန်တီဒါမှမဟုတ်ဆုပ်ပြူရည်ပူပူလေးတောက်ပေးပါချိုရာစားရင်ချောင်းပိုဆိုးမယ်လို့ထင်ကြပါလိမ့်မယ်ပြားရည်ကတော့လေချောင်းထဲကဝေဒနာတွေတက်တာစီပြီးတော့ချောင်းဆိုးကိုပါတက်တာစီနိုင်စွမ်းရှိပါရယ်ညအိတ်ခန်ဒီပြားရည်စစ်စစ်တစုံလောက်တောက်သုံးသူတွေကနှိမ့်နှိမ့်ချိုက်ချိုက်ပိုအိတ်ပျော်ပြီးချောင်းလည်းသိမ့်မစိုးတော့ဘူးလို့သူတေသနာလေးလာမှုတွေကတွေ့ရှိထားပါရယ်ပြားရည်ကစစ်ဖို့တော့လိုပါလိမ့်မယ်။ရင်းနှီးရဲကိုပြားရည်တစုံထည့်ပြီးတစ်ခွက်တောက်ပေးပါ။နေမကောင်းဖြစ်နေတဲ့အချိန်မှာရင်မချိုးရဘူးဆိုတာမရှိပါဘူး။ခံနိုင်သလောက်ရင်းနှီးဆက်ချိုးလို့ရပါတယ်။ရင်းနှီးနဲ့ချိုးတဲ့အခါခြောက်သွေ့ရားဆက်နေတဲ့လေချောင်းနဲ့နှာခေါင်းလမ်းကြောင်းကိုအဆိုးရဲရစေပြီးတော့နှာစေးနှာပိတ်ချွတ်ချက်ချင်းတွေကိုလည်းလျော့ပါစေပါတယ်။နောက်တစ်ချက်ကကြွက်သားနာကျင်ကြိုက်ခဲမှုတွေကိုလည်းရင်းနှီးနှီးကြောင့်တက်တာလျော့ပါစေနိုင်ပါသေးတယ်။နေရတက်တာစီဖို့အတုံးများကြတာကတော့အဖျားကြစီအေးအေးမိတက်တာစီတွေငုံစီချွဲပြော့စီတွေစားတဲ့ဆရာဝန်စီးညွတ်မလို့တဲ့စီးတွေကိုစီးဆိုင်မှာအလွယ်တကူရရှိနိုင်ပါတယ်။ဘာမှမသိတဲ့စီးမျိုးစုံပါဝင်တဲ့ဆက်စီးတွေကိုတော့မတောက်ပါနဲ့။အာဟာရပြည့်အောင်အစာစားဖို့လည်းအရေးကြီးပါတယ်။နေမကောင်းရင်ခရင်ပြတ်တတ်တယ်အစာနဲ့တတ်တယ်အစာလဲရှောင်ရင်ရှောင်မိတတ်ပါတယ်။ဒါကြောင့်နေမကောင်းဖြစ်တဲ့အခါလိုအပ်နေတဲ့အာဟာရကိုဖြည့်နိုင်ဖို့ကျက်စွပြုတ်ရည်တောက်ပေးပါအပူတောက်ဖို့နဲ့အားပြေးဖို့အပြင်အေးအေးလက္ခဏာတွေကိုတတ်တာစီရဲဆိုတဲ့ကျက်စွပြုတ်ကတကယ်ကိုအစွမ်းထက်တဲ့ဆေးတစ်ခွက်လည်းဖြစ်နေပါတယ်ဒါကတော့စီကံမသွားခြင်းဘူးဆိုတဲ့အေးအေးလူနာတွေအတွက်အသုံးဝင်တဲ့နည်းလမ်းတွေကိုပြပြပေးသွားတာဖြစ်ပါတယ်ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်ကျေးဇူးတူအပေါင်းယောဂခတ်သိမ်းကင်ဝေးကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ရှင်